Hello, my name is Lavakmia. Generally, I'm meeting a Janagani. A good day is a bime jangaro. See, I'm a little kind of thing. Hold on, you have your body. Come here. ပထမဦးစွာစတုံးရည်လေးမှာစကိုရည်တီဒနင်္ဂနွေတောင်သမီးတွေရဲ့အလုတ်ကိန်းကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်။ဒနင်္ဂနွေတောင်သမီးချင်းမိတ်ဆွေများဒီဒီဘက်မှာအလုတ်ကိန်းနဲ့ပတ်သက်ပြီးတော့မိမိလုတ်ကိန်းနဲ့အရာမှန်သမျှအောင်မြင်မေးအစဉ်ပြေမေးမိမိလုတ်ဆောင်ချက်တိုင်းလုတ်ဆောင်ချက်တိုင်းမှာ သူတို့ဘာရဲ့အာရုံစုစိုက်ခြင်းသူတို့ဘာရဲ့လေးစားခြင်းသူတို့ဘာရဲ့ကြည်ညိုခြင်းဒါမျိုးလေးတွေရရှိပိုင်ဆိုင်စေမိအယောင်းဝယ်လုတ်ကိန်းနဲ့တနင်္ဂနွေသားသမီးချင်းမိတ်ဆွေဆိုရင်လေရောင်းပန်းဝယ်ပန်းတွေပွင့်လာပါလိမ့်မယ်အလုတ်လုတ်ကိန်းနဲ့အရာမှာလည်းပဲစိတ်ချက်ခွန်အားတွေတက်ကြပြီးတော့မှလုတ်တဲ့အရာရာတိုင်းအစဉ်ပြေမှုအောင်မြင်မှုတွေကိုများစွာရရှိပိုင်ဆိုင်စေမိလို့တွေးရပါတယ်
ဒီပစ္စည်းဟာထုတ်သုံးရခြင်းလို့တွေ့ရပါတယ်အဲ့တော့ဒီလိုရင်းနှီးမြှုပ်နှံမှုလုပ်ဖို့အတွက်ဒီပစ္စည်းဟာစက်သုံးရင်းနှီးမှာစက်ကိုရက်နေ့အထိလုံးဆောင်ချက်အရာအလုံးရင်းနှီးတဲ့အရာအလုံးအောင်မြင်ပေးချွန်းတောင်းပေးပေါ်လွင်စီပေးပစ္စည်းတစ်ခုဟာနေနှစ်ခုဖြစ်ပေနှစ်ခုဟာနေသုံးခုဖြစ်ပေဒီလိုတိုးပွားစီတဲ့နိမိတ်တွေကိုရရှိစီမှာပဲဖြစ်ပါတယ်မိတ်ဆွေအပေါင်းအသင်းတွေန
ตะคู่ๆอถิ่นล้วยมาตัวราญูญญ์ตัวราสิทธิ์เป็ดตัวราดาမျိုးลีคันจับไปดาจองมิมิปัตตะนี่ไปแล้วเปล่าราสุราลีนี่กูตริฐาไปแล้วมาเปล่าสู่ซะสั่นซีจินมาดิไอ้เกษตรนี่ปิรุษสร้างด้วยดิไอ้เนี่ยปัตตะไปแล้วอนาคตอะไตไข่กะลีนี่พอได้ไปเออไอ้เนี่ยปัตตะไปแล้วอนาคตอะไตไข่ปုံซีได้ด้วยจองดี 23ตรีโตနေတာမျိုးတွေကိုမလုပ်ပါနဲ့တခုခုကောင်းတဲ့အရာတွေဆိုရင်ဖြတ်ခနေပေါ်ဆက်ခနေလုံးဒါမျိုးလေးစီစဉ်ပေးပါနောက်တစ်ခုကမိမိအနေနဲ့အိမ်နဲ့ပတ်သက်တဲ့ကိစ္စရက်တွေဆိုရင်တချို့အလုပ်လုပ်တဲ့အခါမှာစကားပြောရဲဆိုတဲ့အခါမှာမပြီးပြတ်တာတို့လို့တန်လန်းဖြစ်တာဒါမျိုးလေးတွေကိုသတိထားပေးပါဘာကြောင့်လဲဆိုတော့ဒီအိမ်ကိစ္စကိုလုံးဆောင်တဲ့အခါမှာမပြီးပြတ်တဲ့အရာတွေကြောင့
ပေါ်လာကြပါတယ်အောက်လည်းငေးသားတွေတဲ့ပတ်သက်ပြီးတော့ကြည့်ရင်ခါမှာအောက်လည်းငေးသားတွေရဲ့လိန်လေတာလိန်ညာတာနော်နောက်တစ်ခုကအောက်လည်းငေးသားတွေဟာမိမိစကားကိုနားမထောင်တာဒါမျိုးလေးဖြစ်တတ်ပါတယ်အဲ့တော့တပည့်လက်သားလေးပါတယ်လို့ညီကိုမောင်နှမရဲ့အောက်လည်းငေးသားလေးပါတယ်ဆွေမျိုးသားကြဲတွေကကိုမျောလေ့ထားတဲ့လူတွေရဲ့မထီမဲ့မြေလောက်တာမျိုးလေးခံရတဲ့တယ်ဒါလေးကိုတော့ခင်ဗျစိုက်စီကြပါတယ
Mammy Chimisuri and in it. Saton Yanni and Saku Yanni Dodwin. Kayi Tote, Chimisuri, Yankan Gomari, Kayi Gangoni, Nabio Kayi Dwane Kama, Jumia Miaswa Yashime, Lanaba Pona Marime, Chitu, Kinduri, Pomiami, Ludu Yavari. Jan and I Kay don't want to do Yavashi. A chain about the video Nini Valime, Eno in a patae, Luji Miva. A tea gay in a better video. The cuckoo bono, say in our shape, his yanny, do you want a body? Ayo, the name made out the Michimisri and in it. A tea gay jowdy ain't no you, Garakasa, Pissy made down yaw, Mimi Pagabe, Shopi labor, does we not in our eating Taya Valley me? Jama in a better thing, you say bar, the name made out the Michimisri and in it. Shooty a pissy and ye did the tabby bar, Uma, Kalutai, Chirau de Guera, not Guajaro, Long Anguima, Yan Pimbalulu, Chirau de Dona, Dina, Chidalucha Dari, Nanida, Damuli Kazaya de Bari. Each engine ye can do, Jishuri Kama, maybe any day, Koke Sate, Tumia Kesari, like Nabio, Hoari, Tipiniari, Luxon Piniari, and a Jumiaga. To the baga, Pobi, Jumia Yabari, Mimi Baga, a Jumia Nedware, Kopa go, Losaudi Yam, Madame Yaswe, Sibiri, Tumia to a Puni Lepi Surani, go to a Jumia Nedware Suraga, Sagaya do Lagao, Amuya do Lagao, Narguaja, a Dweeko do Lagao, to the Bari, go Opoma, a Tim Nedwara Gasa, Dilu Jumpia Liku, Pola Jabari, Raja Tumia, a Dweck, Lulu Bilate Kama, Kubaka Nibioma, the deep Vidia Lidin, Shin Radio, Lulu Bilaba, Saga Piosu Lediaga Asa. Didi Tabidoma, look at Bileba, Sagabo, do at a day, a pose of Haribu Shamjema.
แล้วเราบ้านเนี่ยปฏิบัติไปแล้ววนลาบาลีมีแกนเนี่ยปฏิบัติไปแล้วเลยแกนอ่ะอดต้องมีบาลีไอ้เราตะนิงหนีตาตะมีชิมิสุรีอนิดิดีสะตงยะนี่อ่ะนี่สะกูยะนี่อดิทีโตแกนซ้ําเมสุรีตงเนี่ยตะลงหมดทีโตแกนซ้ําลงยาบาลีอุบันสยารีกูจิไล่ติอะคามาบี้บ้าตอละกาอจีเก้ตอละกาเอาพี่รอโกตะเก้กูมามีเกนตะเปยผะเกนตะเปยอากูยุ่งจีย่าได้ตอละกาจ้ํามาอีชุได้ตอกูกูไรเมอะซะซะอะคัดติงอะกงลงไล่แหล่นพี่รอซ้ําแยกไปได้บาลีไอ
ตะนิงกุรีดาตะมีชิมิสุรีดีเดบ่มาเอ็งง่ะพะยามานูกูกั่วสะแกตุเรนจินพี่มิมิคักแค้นี่เดคักแค้ฮู้ดะมะลุยสนะรีปี้สงสีมาเว่ဖြစ်ပါတယ်ရှင်အခုတခါနားစင်ရမှာကတော့တနင်္လာသားသမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာတနင်္လာသားသမီးချိမိစွေတွေအတွက်ကိုစတုံးရည်နေ့မှာစကူရည်နေ့အထိအလုတ်ကံရနေစတင်ပြီးတော့ဟောပြောပေးပါမယ်ဖြစ်ပါတယ် တနင်္လာသားသမီးချင်းမိတ်ဆွေတွေအလုပ်နဲ့ပတ်သက်ပြီးတော့လုပ်ငန်းကိုတိုးချဲ့ရတာမျိုးတွေကြောင့်တက်ပါတယ်နောက်တစ်ခုကကြတော့အရင်အရင်ကနေပြီးတော့ကုန်ပစ္စည်းတွေတူတောင်းတဲ့ကိစ္စရတဲ့စတုံးရည်နေ့မှာစကူရည်နေ့အတော်တွေမှာဒီကုန်ပစ္စည်းတွေကိုရောင်းထုတ်တဲ့အခါမှာအကျိုးမြတ်များစွာရရှိစေမယ့်လို့လည်းတွေ့ရပါတယ်အယောင်းဝယ်တဲ့ပတ်သက်ရင်လည်းရောင်းပန်းဝယ်ပန်းလေးတွေအထူးကိုကန့်ကောက်နေ
ပြောဆိုတိုင်မြင်တဲ့ကိစ္စရည်တွေနဲ့ပဲအစဉ်ပြီးအောင်မြင်မယ်လို့တွေ့ရပါတယ်။ အိမ်နဲ့ပတ်သက်တဲ့ကိစ္စရည်ဒီအင်္ဂအကြီးကြီးကကိုဖြစ်ချင်တဲ့ဆန္ဒကိုလိုက်လံပြီးတော့ဦးစီးဦးဆောင်ဆောင်ရွက်ပေးတဲ့အတွက်ကြောင့်မို့လို့ကိုကိစ္စလေးတွေအလုံးစုံပြည့်စုံသွားပြီးပြီးမြောက်သွားပြီးအဆင်ပြေပြီလို့တွေ့ရပါတယ်။တချို့ကကြတော့အဆောင်နဲ့ပတ်သက်ပြီးတော့အဆောင်ငှားချင်တဲ့တနင်္လာသားသမီးချင်းပြီဆိုရင်လေဒီတစ်ပတ်တာကာလတစ်ခုမှာအဆောင်ကိစ္စလေးတွေအဆင်ပြေပါလိမ့်မယ
ဆေမျိုးသားချင်းအတွေ့စိတ်တော့ကပူပန်မှုလေးတွေရှိပါတယ်အဲ့တော့ဆေမျိုးသားချင်းအတွေ့ပူပန်ရမယ်ဆိုတာကျမကြီးအကြောင်းတော်၎င်းငွေကြီးတော့၎င်းနောက်ပြီးတော့မိသားစုအိမ်တွေးတော့၎င်းဒီလိုကိစ္စရက်ကလေးတွေနဲ့ပူပန်စီရမယ်နောက်ဆက်တင်ရမယ်ဒါလေးလေးတွေ့ရပါတယ်ရဲအတိုက်ခံလေးတွေရှိနေပါတယ်အဲ့တော့မိမိဘက်ကနေပြီးတော့ဒီလိုအတိုက်ခံလေးတွေရှိတာဖြစ်တဲ့အတွက်ကြောင့်မလို့သွားတတိလာတတိအ
ဒီနေ့ပတ်သက်ပြီးတော့ဒီတစ်ပတ်တာကာလတစ်ခုကိုကြည့်ရတဲ့အခါမှာတနင်္လာသားသမီးချင်းမိတ်ဆွေတွေနဲ့အချိန်ကြီးမှတူးတူတန်းလှန်နေဖြစ်တတ်ပါတယ်။ဆုံးဖြတ်ချက်မခိုင်မာမျိုးတွေလည်းဖြစ်တတ်ပါတယ်။မိမိဖြစ်စီခြင်းတဲ့ပုံစံအတိုင်းချစ်သူဘက်ကဖြစ်ခွင့်မရတာမျိုးတွေလည်းကျွမ်းဝတ်တတ်ပါတယ်။အိမ်တော်ရှင်ချင်းမိတ်ဆွေတွေအတွက်ကကြတော့ဒီတစ်ပတ်တာကာလတစ်ခုမှာမိမိအ
Nari Kansa Pari, that's how they made the a chone but the day, Yoga Mu Gayu Say Mari. ကျွန်တော်ရဲ့ဘတ်ဒေးယောဂမျိုးဂယုစိုက်စေချင်ပါတယ်။ဒါကြောင့်ဒီမှာသဘောမိချင်းမိစွေတွေ တခုခုကိုပိုင်ဆိုင်စေမယ်ဒါမျိုးလေးလေးတွေ့ရပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်ဆရာကိုကြည့်လိုက်တဲ့အခါမှာကိုကကိုလုံးလိုက်တဲ့အရာမှန်သမျှဟာနောက်ဆန်ကင်းကင်းလေးနဲ့လုံးလိုက်တယ်ဆိုရင်အဆင်ပြေမယ်အဲ့လိုမျိုးဘဟုတ်ဖဲတဲ့နောက်ဆန်နေတင်းပြီးတော့မှဒါကလုံးရင်အဆင်ပြေပါမလားသို့တော့သို့တော့နေနဲ့တွေးဝေးနေတယ်ဆိုရင်တော့ကိုလုံးအမယ်လုံးဆောင်ချက်ဟာရမယ်ကိစ္စတွေမရပ
ยูรู้สังเวียนไม่ยืนยันก็รอไม่มีเอ็มมาปั้นแต่สิอพยพวะเนาะปั้นพ้นแต่สิเป็นปั้นพ้นไม่สู้ปั้นพ้นแต่สิดูแลในเช่นพี่ตอนนี้ลาตาจะมีเช่นพี่สุริยะแค่นี้เดี๋ยวจะไปทำมาอารมณ์ส่งพี่ส่งเสียงไม่ดูดูยาวอะไรใช่ฮะกูเด็กอ่ะสำหรับพี่น่าจะยังมาก็รออิงาตาจะมีมาด้วยพอจะยิบไปพี่ไปเลยเขมียงอิงาตาจะมีด้วยลูกเก่งงานดีสาดเดียวพอพี่มาไปพี่ไปเลย อิงาตอนมีชีวิตสิริลูกเนี่ยพัฒนาไปแล้วแต่แค่นี้ยังจะไปเลยโกลูกแม่ลูกดีมาแต่แค่นี้ยังรู้หน้าพี่เด็กด้วยเจ้าบารีเว็บพี่ไปตรีดีท่าเสียจะมาเลยนอร์ทัวร์จะรอลูกเก่งเนี่ยพัฒนาไปแล้วอิมแต่เขาสาบเอกิสาพี่ชี้ยามเอกิสาสาจอยสาเรนสาจูสาเรนเนี่ยพัฒนาไปแล้วตรีท่าบีบ้าอย่างเว้นเนี่ยพัฒนาไปสุยยามาเวมารีดีพี่จะไปเลยแต่ลูกยูใส่เสียจะมาเลย แต่มูจิเดียบิสุรีทวดจะไปเลยไอ้รถแต่มูจิบิสุรีทวดจะได้สุรีเนี่ยมากงดว่าเราสู้ช่วงตัวเราเปลี่ยวตัวเราแต่มูจิเดียจะมาเด็ดๆไอ้เจ้าอเมียวมิวเนี่ยกูทวดสุรีเจ้าเดียร์ลีดีปอล่าจะไปเลยไม่สุยปองเต็นเนี่ยเป็นแต่ปีเดียวกูยี่กงที่ยามีตู้ตัวเล็บกูมีอันนี้ท่าตลอดกูยี่ดีมีอาชีพเนี่ยไม่สุยมาเลยไม่สุยแค่แค่ชีเม่ตู้ตัวเด็กเองอาตาดมีชีเม่สุยนี่เนี่ยก็จะรอกูไม่สุยดีอพอมากูยงจีลงแก้มุพี่เดสุ
ဒီစဉ့်ညနေအဆင်ပြေမယ်လို့တွေ့ရပါတယ်။နောက်တစ်ခုကကြတော့တချို့အင်္ဂါသားသမီးချင်းမေးဆွေတွေမှာနိုင်ငံရေးအခြားနယ်ပတ်သက်ပြီးတော့စီစဉ်ထားတဲ့သတင်းရှိတွေဆိုရင်နိုင်ငံခြားကံလီကောင်းပါတယ်။နိုင်ငံခြားမှာဆက်တွေ့ကောင်းတွေရတတ်ပါတယ်။နောက်ပညာရေးနယ်ပတ်သက်တဲ့တင်းနှက်တက်လို့တွေ့ချင်းမေးဆွေတွေလည်းပဲပညာရေးကိစ္စတင်းနှက်ကိစ္စတွေအဆင်ပြေမယ်အလုံးစုံချုံးဝေးမယ်ဒါမျိုးတွ
Yashi Basime, Not me. Now to watch out, see you that in a bar. Jamai Macauni, the Rini Jari Sui, Jamai Gauni, so that the Rini Gauni could be a video chat party. We go me, Lua Jaja Pamaline, attention, mommy, so then we go in the Yashi Sita party. ကျန်အတိုက်ခိုက်ကလေးတွေအနောက်ရှက်ကလေးတွေရှိနေတယ်နော်ဒါကြောင့်အင်္ဂါသားသမီးချင်းမိတ်ဆွေတွေတတိထားပါပါဠိပဲပြောလိုက်ကိုပြောလိုက်တဲ့စကားလေးတွေဟာအန်ဒီရဲ့ဖြစ်စီမဲ့အကြောင်းတရားလေးတွေဆိုရင်တော့ရှောင်ရှားလိုက်ပါနော်အချင်းနဲ့ပတ်သက်ပြီးတော့ချစ်သူကြီးစားတွေအနေထိုင်တွေမှားသွားတတ်ပါတယ်ဒါကြောင့်အနေထိုင်တွေမှားသွားပြီးဖြစ်တဲ့အတွက်ကြောင့်မလို့တခုခုအဲ့လိုအန်ဒီရဲ့တွေဖြစ်တ
ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာလေးဒီအဲ့ယောဂလက္ခဏာလေးတွေ့လာပြီဆိုရင်တကြွနားလေးရဲ့ဆရာဝန်နေနဲ့စီကူတာပါဒါဆိုရင်တော့မြန်မြန်ဆန်ဆန်ပြောပြမှလေးမေးအေးချမ်းမှုရေးချမ်းမှုမရှိနေပဲနဲ့အရာရာကိုလိုက်ပြီးတော့ပူပန်နေရတာကြောင့်ကြနေရတာဒါမျိုးလေးတွေ့တတ်ပါလေ แกเนี่ยปะทะပြီးတော့แกအာလုံနေနေပါတယ်ဒါကြောင့်အင်္ဂါသာသမီချင်းမိဆိုရင်ကန်ဆန်းမိဆိုရင်တော့မိမိဘက်ကချင့်ချင်ပြီးတော့မှကန်ဆန်းမှာမဖြစ်မနေထီထိုးခြင်းနေဆိုတဲ့အင်္ဂါသာသမီချင်းမိဆိုတွေကတော့ငါးတလုံးကိုထီထိုးကန်ဆန်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ဝင်လာတဲ့လက်လာပါဟာမမြင်ဘဲနဲ့ထွက်တည်ရင်ကျန်းနေပါလိမ့်မယ်အမှုနဲ့ပတ်သက်ပြီးတော့ပူပန်စရာတွေပါရှိတယ်လို့ကြည
ကျွန်တော်တို့ရဲ့မင်းလေးငါးချန်နယ်ကနေအခုတင်ဆက်ပေးမယ့်အကြောင်းရင်းအားသားသမီးချင်းမိတ်ဆွေတွေဒီတစ်ပတ်တာကာလမှာစက်သုံးရက်မှာစက်ကိုရက်နေ့အထိအညာလေးတွေကိုတွေ့ရပါတယ်ရေဒီယာလေးဆံမှာပြီးပါမယ်အင်္ဂါသမီးချင်းမိတ်ဆွေတွေပြုလုပ်ဆောင်ရမယ့်ရေဒီယာကငါးငါးကောင်လှုပ်ပေးပါငါးငါးကောင်လှုပ်ပေးပြီးမဲ့လှုပ်ချင်းဖြစ်ကိုဖြစ်ချင်တဲ့လူကိစ္စလေးတွေစားစားရရငွေကြေးကိစ္စလေး
ဒီလက္ခဏာစာလုတ်ကင်တွေချင်းမိတ်ဆွေတွေဆိုရင်လည်းပဲအလုံးရဲ့ပတ်သက်ပြီးတော့အဆင်ပြေမေးအလုံးကနေလုတ်နေတဲ့ဒီဝန်တန်းတို့ ဒီလက္ခဏာစာလုတ်ကင်တွေချင်းမိတ်ဆွေတွေဆိုရင်လည်းပဲအလုံးရဲ့ပတ်သက်ပြီးတော့အဆင်ပြေမေးအလုံးကနေပြီးတော့မှကိုယ်နေရာကောင်းလေးတွေရွှေ့ပေးတာနောက်လာစာတိုးပေးတာဒါမျိုးလေးလေကျင်းဝတ်တက်ပါတယ်အယောင်းဝယ်လုတ်ကင်တွေချင်းမိတ်ဆွေတွေဆိုရင်လည်းပဲအယောင်းဝယ်တွေရောင်းပန်းဝယ်ပန်းတွေပွန်လန်းစီပါပဲဖြစ်တယ်ဥစ္စာပစ္စည်းစီးစိမ်တွေနဲ့ပတ်သက်တဲ့အခါမှာမိမိအနေနဲ့တိုးသွားတဲ
Miss Wee, a bounty ye, Kuniko Yavali me, the Gajin ye, a genya county beat up your Java me, we seen a better video, a Kuni top and county, Yashi Paisa Zimmy, who led to Yavali.
အဲ့နဲ့ပတ်သက်ပြီးတော့အကြီးကြီးတွေအတွက်ပူပန်တရားမေးအကြီးကြီးတွေနဲ့ပတ်သက်ပြီးတော့လည်းပဲကိုလုံးလိုက်တဲ့အရာမှန်သမျှပေါ့နော်ဒီအကြီးကြီးတွေကအပြစ်မြင်တာညှို့ညင်တာဒါမျိုးလေးလေးကျွမ်းတက်ပါလေဆွေမျိုးသားချင်းညီကိုမောင်းမောင်းနဲ့ပတ်သက်ပြီးတော့မိမိအနေနဲ့ဆွေမျိုးသားချင်းတွေရဲ့အကူအညီအထောက်ပံ့ကောင်းတော့ရမေးတို့တော့ပြောတာဆိုတာလေးတွေကိုခံရပြီးတော့မှအဲ့အကူအညီရရှိစီတာမျိုး
ဒီဥစ္စာစီခြင်းနဲ့เนาะနောက်မိမိအနေနဲ့ရန်အတိုက်ခိုက်ကလေးရှိတာတဲ့အခါမှာတုံ့ပြန်မှုတွေဒေါသနဲ့ဘယ်တော့မှဖြေရှင်းမနေစောဒေါသနဲ့ဖြေရှင်းလိုက်ပြီဆိုတာနဲ့အမားတွေတောင်းလျှောက်ဖြစ်ပြီးတော့မှအဲ့ဒီပြဿနာတွေဟာရှိသွားတတ်ပါတယ်အေးချမ်းမှုညေးချမ်းမှုရှိမနေဘူးเนาะမိမိအနေနဲ့ဈာမိုင်းနဲ့ပတ်သက်ပြီးဆိုရင်လည်းဘယ်ဥစ္စာပါကိုဖြစ်နေတဲ့ယောဂလက္ခဏာတွေဟ
ကိုယ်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 
ကိုယ်ကိစ္စတဲ့သူများချင်းပြဿနာဖြစ်ခြင်းလို့တွေ့ရပါတယ်။နောက်ဒီလိုကာလမှာကိုဖြစ်နေတဲ့အရာတွေဟာလေတခုခုတခြားလူကိုဖွင့်ပြောလို့မရတဲ့အကြောင်းတရားလေးတွေပေါ်လာတတ်တယ်။အဲ့တော့ဖြစ်နေတဲ့အရာတွေကိုတခုခုဖွင့်ပြောလိုက်အန်ရေပိုရှိစေတယ်။ဒါကြောင့်မလို့မငြင်းချမ်းသေးဘူး၊မအေးချမ်းသေးဘူးဒီလိုလေးတွေ့ရတယ်နော်။ ကံနဲ့ပတ်သက်ပြီးတော့ကံအားအလုံးနဲ့နေပါလေဘုရားဦးသားသမီးချင်းမိတ်ဆွေတွေကံအလုံးနေနေရဖြစ်တဲ့အတွက်ကြောင့်မလို့ထီထိုးကံစမ်းမယ်ဆိုရင်ချိန်ပြီးတော့မှညှတာပြီးတော့မှလုပ်စီခြင်းပါလေအဲ့တော့ဒီတစ်ပတ်မှာမိမိအနေနဲ့ကိုယ်တလုံးကိုထီထိုးကံစမ်းလို့လည်းရပါလေလက်လာပါနဲ့ပတ်သက်ရင်တော့ပွင့်တော့ပွင့်မေမိမိမျှော်မှန်းထားသလားမပွင့်မနေတို့လိုတန်းလည်းဖြစ်တတ်ပါလေအားလုံးနဲ့ပတ်သက်ပြ
ပြီးတော့ကိုကိုနိုင်ကဦးစီးဦးဆောင်နိုင်ပြီးတော့မှဖြည့်ရှင်းပေးနိုင်နေဆိုတဲ့နမိတ်ကလေးတွေကိုရရှိစေပါပဲဖြစ်ပါတယ်။ဘုရုဒ္ဓသမီးချင်းမိတ်ဆွေတွေအတွက်အကောင်းဆုံးရည်ရည်အားလေးပေးချင်ပါတယ်။ဘုရုဒ္ဓသမီးချင်းမိတ်ဆွေပြုလုပ်ဆောင်ရမယ့်ရည်ရည်အားကရောင်းဆုံးရဲ့ကိုလက်ကိုမိမိနေအိမ်ကဘုရားမှာထူထမ်းခြင်းဖြင့်ခက်ခဲနေတဲ့ခက်ခဲတဲ့အားလုံးကိုစေပျောက်စေပါပဲ
ကျွန်တော်တို့ရဲ့မင်းသိန်းကားချန်နယ်ကနေအခုတင်ဆက်ပေးမယ့်အကြောင်းအရာတော့ဒီသာသမီချင်းမိတ်ဆွေတွေအတွက်စက်သုံးရက်မှာစက်ကိုရက်နေ့အထိအလုပ်ကိုင်ဦးစတင်ဟောပြောပြပါမယ်ဖြစ်ပါတယ်။ဂျာတာပြီးသာသမီချင်းမိတ်ဆွေများအလုပ်နဲ့ပတ်သက်ပြီးတော့အင်မတန်မှအလုပ်ကိုင်ကောင်းကောင်းလာစားကောင်းကောင်းနေရာကောင်းကောင်းပါအလုပ်ရရှိစီမေးလူတွေရပါတယ်။လက်တနုံးမှာအလုပ်နဲ့ပတ်သက်ပြီးတော့ခက်ခဲ
Jamulu, Sindhimi, Jamwene Patabi Soy, Mamioli Mene, Diki Saya, Ku, Jamwe Lula Yari, Ari Yangwe Kuzu, Sasame, Aku Yuji Jini Kayari, Taukua Luka and Bila Yari, Ari Sindhito Amis, Rename Yashi Sivari, Osabi City Duma Lavali Me, now waiting at Patabio, Yenoa, Yasia by Sanshi Yari Halime. Pulio Yanavali may go up busy and she is in a mother. Any cacadi will be beating in that pin she be your mappy and make me, did you relate to your body? Miss Visia the body, good you don't be Yashi Valley may, but your name in it, did better, daughter Nema, Ugo, made on my like the quedo, Wiji Kisari, Pobino, my policy, Bino, my Pobino, Jumia Yaswa, Yashi by Sainzi may relate to your body. နိုင်ငံခြားခီးသွားလို့သူများအခိုက်အတန့်လေးခစ်တာရက်နေပါလိမ့်မယ်စတုံးရမစကူရဲ့တော်တွင်နိုင်ငံခြားနဲ့ပတ်သက်ပြီးတော့မှအလုပ်လုပ်နိုင်တဲ့သူတွေဆိုရင်အထက်အမှော်လေးတွေများနေတတ်ပါတယ်ဘယ်ကိစ္စမှအထင်ကုန်များလဲဆိုတော့ပြောရေးဆိုရာကိစ္စပြီးနောက်စာရွက်စာတမ်းကိစ္စဒီလိုမျိုးလေးတွေမှာအခက်အခဲလေးတွေနဲ့နှောင့်နှေးနေတတ်ပါတယ်နော်နောက်သင်တန်းနဲ့ပတ်သက်တာပညာရေးနဲ့ပတ်သက်တဲ့ ဒီတက်လူတွေချင်းမိတ်ဆွေတွေဂျာတာဗီတာသမီးတွေပညာရေးကံလေးကောင်းတဲ့တန်းကံလေးကောင်းပါတယ်နောက်တစ်ခုကကြတော့ကိုကနေပြီးတော့မှဒီခရီးတူတစ်ခုသွားဖို့ရည်မှန်းထားတယ်အဲ့ဒီခရီးကိစ္စလေးကတော့အတူဆိုရင်အဆင်ပြေပါတယ်ခရီးရှိဆိုလို့ချင်တော့ကိုဘက်ကနေပြီးတော့ဝေးကြီးခက်ခဲကျန်းမာရေးခက်ခဲအဲ့နှစ်မျိုးတွေ့ရတယ်ဒီဥစ္စာပြေပါနော်
Jangan ini tak kah inau segala isi ni bari. Kau bakal ni biro, apa yang ni, ni tak ni, sura segala ini time. Kau kah yaya kau tati de, yaya kau na le de, yaya kau lu sangat de polu si de. Toto kau lu pe de yari tu. Tapi luah siapa lu de lu kan sambil ramu. Tapi luah cuci de lu kan sambil ramu. Di lu mu cang dia ni de cang, temi dua mara ni kan de bari. Dah cang, tak kah ni de si ni de, kau sebab apa no? อาชีพเนี่ยปัตตาบิโรชิตุวิชาเรศตัวเปียดเอาในบาลีไหมไอ้น้องเนี่ยปัตตาบิสุยเนาะมิมิไอ้น้องไปเยี่ยมมาอีกเจ้าสุยปุ่มมาบิโรงวิริโกจ้าจีมยาในบาลีไหมจำได้ไหมที่มิสุยเยี่ยมมาอยู่จีได้เด็กข้ามามิมิอันนี้เนี่ยยี่ยี่น้องอ่ะพี่แค่เด็กโยกะอุปมาไอ้น้องอ่ะสายมะกามุสุยไอ้สายโยกะเปียดท่าจะไปอุปมาหน้าลงมะกามุสุยไอ้หน้าลงเนี่ยปัตตาเด็กยาในอ่ะโม่เข้าด่าแต่ชิวจ้าแต่ชิวมาว่าระตามอยู่ในเด็กข้าจะไปเยี่
ဒီလိုကိုလုပ်ပေးလို့ရည်မှန်းထားတယ်အဲ့ဒီအလုပ်ကနေပြီးတော့ပါအကျိုးမြတ်များစွာရရှိစေပြီးတော့ပါငြိမ်းချမ်းမှုတွေအေးချမ်းမှုတွေတေချာဖို့ကိုရရှိပိုင်ဆိုင်စေပါပဲဖြစ်ပါတယ် ကဲနဲ့ပတ်သက်ပြီးတော့အင်မတန်မှကံအားကောင်းနေပါတယ်ကဲနဲ့ပတ်သက်ပြီးတော့အခွင့်အရေးတွေများစွာရရှိစေမယ်ထီထိုးကန်ဆန်းမယ်ဆိုရင်တော့ခုနှစ်တလုံးကိုအပိုင်ကံပြီးတော့ထီထိုးကန်ဆန်းစေခြင်းနဲ့တော့ ပူပန်စရာတွေကိုကြည့်လိုက်တဲ့အခါမှာကိုကပတ်ဝန်းကျင်နဲ့ပတ်သက်ပြီးတော့မှဒီပတ်ဝန်းကျင်ကကို့ဘုံမှာအမြင်မကြည်တာဒီပတ်ဝန်းကျင်ကကို့ကိုတခုခုပေါ့နော်အပြစ်မြင်နေတာဒီလိုအကြောင်းတရားလေးတွေကိုကို့ဘက်ကနေပြီးတော့မှဘာသာရေးတွေအတိတ်ထန်တွေဆရဏအားတွေကောင်းပြီးတော့မှအေးချမ်းစွာတည်ငြိမ်စွာတုံ့ပြန်လိုက်မယ်ဆိုရင်ဒီလိုကိစ္စရက်တွေဟာအေးအေးဆေးဆေးနဲ့အဆင်ပြေသွားပါလိမ့်မယ်
ကိုယ်ကိုယ်စားတဲ့ဟောပြောပေးမှာပဲဖြစ်ပါတယ်။တောက်ချာသားသမီးချင်းမိတ်ဆွေတွေအလုံးနဲ့ပတ်သက်ပြီးတော့သူတို့ဘာကတွန်းချတာတိုက်ချတာ တောက်ချာသားတမီးချင်းမိတ်ဆွေတွေအလုံးနဲ့ပတ်သက်ပြီးတော့သူတို့ဘာကတွန်းချတာတိုက်ချတာထိုးချတာခံရတတ်ပါတယ်။ဒါကြောင့်မိမိအနေနဲ့တတိဝရိယနဲ့အလုံးလုံးကိုင်စီခြင်းပါတယ်။အယောင်းဝေဆိုရင်လည်းပဲပြက်တနာတစ်ခုပြီးတစ်ခုပေါ်တတ်ပါတယ်။နောက်ဒီဆိုင်နှံပောင်းဝင်ခြင်းဒီအနီးနှံပောင်းဝင်ခြင်းဒီလိုမျိုးတွေရဲ့ပြစ်တင်ပြောဆိုတာတိုက်ခိုက်တာနေရာအစလူယူတာဒါမျိုးတွေခံရတတ်တယ်။ဒါကြောင
Mimi ini ni social video tua tua ni jangan yang mulai ni. Tahu di dulu lagi dek kama kong tua ni sura yang mulai ni. Ama yang mulai ni lepik je bari. Dah jangan bimsi si jenah no. Mesui bangun ni pada biro. Mimi gu jika ni mesui ni ye sehari bari ye kuni kau ni ni yang si si bawa lepik bari. Tuto lebe Mimi ini ni. Kau lalai mitla ya anu gu kau hata kau be. Lokai ma kau aku kau si jemari no. Ini pada biro, ini insaf kali ni, cuci bali ni, nampu aja lor, cuci suwi, ini insaf juga biro mat, di bawah dah kalah kuma, mimi ni nih nyomai cara ini insaf yang kali ni, senopi ni, tu doh di ini senpi bu terbuka pasai ni, yari bu tua ni, dah muli letu ya bali. Awalnya kita semua dah jadi guru bawa mari, kunci tahu pengawal ini guru yang sih sih mabe pihari, kiri kan yang kau mari, nampu aja lor. Iba cuit lude, tahu cahaya demi cemil suri suri lebe iba kiri yang kau kau ni bari. Rasul suri, nengi ye cahaya mohon lude cemil suri lebe di cemba satu yang bahasa kuiya dua dua tering kau ni dija bali be. Yang tak kau tahu jadi di sini bari no, mimi umanah lura, yang saya ni dah, tak kau ni dah, apok cah ni dah, dalih kau tak bari no, teri di tawa. Acih ini pada biro, apa yang saya lihat pada bari, ku macam tu sih ni bari ni, nanti aku tak biro mampu rapo no, atau acih ini mah, wuih wuih aku tak bari, sombong je caya aku tak bari, dari rogium saya sih jene, inau ini pada biro, ini tanya ni bari me. Jangan main apa tapi lo tuju siapa? Di china, jauh di sini ni apa? Aku nak beli pecah bari. Di kalau Leo kalau pecah bari, lalu sahaja aku Lisa ni usah jadi mana? Ini ni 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 ni, mimi sih bu, yang sih sih bawa pecah bari. Satu yang masa kuiya dua dua jadi dekha ma. Satu sali sangat di dua yang karo. Pulau kami, kekeh ni kami, seni ni kami, pisi muri ni ni kami. Ini yang nampai maro, kupi cene yang ni pih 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 ni awam sih bawa pecah bari.
ကဲနေပတ်သက်ပြီးတော့ကဲရဲ့ခွင့်လန်းကောင်းလေးတွေရရှိပိုင်ဆိုင်စီမှာပဲဖြစ်တယ်အဲ့တော့ထီထူးကန်ဆန်းလို့သူချိန်မိတ်ဆွေတွေကချောက်တလုံးကိုပိုင်ကန်ပြီးတော့ထီထူးကန်ဆန်းပေးပါလက်လာပါနဲ့ပတ်သက်ပြီးတော့ပုံမှန်ဆရာတွေကိုကြည့်လိုက်တဲ့အခါမှာရခင်ရခင်နှုံးကအဆက်အသွယ်မရရှိဘူးဆိုတဲ့အရာတွေဆက်အသွယ်ရရှိမယ်ရခင်နှုံးကငွေကြီးတဲ့ပတ်သက်ပြီးတော့အကျွေးတွေရရှိရရှိတာတွေပ
ဒီအချိန်မှာပြန်လည်ပြီးစမ်းစားမယ်ခံစားမယ်လို့တွေ့ရပါတယ်ရှင်။တောင်ကြတာသမီးချင်းမိတ်ဆွေတွေအတွက်ရေရာကောင်းလေးပေးချင်ပါတယ်။ပြီးလို့ဆောင်ရမယ်ရေရာကတော့အိမ်ကဖျားမှာခောက်ဆွဲကြောအတားလို့ဆွမ်းတော့ကပ်ပေးပါဒါဆိုရင်တော့မိမိခက်ခဲနေတဲ့ခက်ခဲတွေအားလုံးပြေဆုံးစေမယ်လို့တွေ့ရပါတယ်ရှင်။အခုတခါဆက်လက်နားဆင်ရမှာကတော့စနေသားသမီးများအတွက်ဟောဆန်ကြီးပဲဖြစ်ပါတယ်ခင်ဗျာ။
ဒီဟောပြောပြီးမှာပဲဖြစ်ပါတယ်ရှင်စနေသားသမီးချင်းမိတ်ဆွေများစတုံးရဲမှာစကူရဲ့နေ့အထိအလုတ်ကိုင်းတဲ့ပတ်သက်ပြီးတော့ပြောင်းလဲပြီးလုတ်ကြရတာမျိုးလေးကျွန်တော်တက်ပါတယ်ပုံစံလေးတွေကိုပြောင်းလဲပြီးလုတ်ကြရတာနေရာလေးတွေကိုရွှေ့ပြောင်းပြီးတော့လုတ်ကြရတာဒီအလုတ်ကနေတော့လုပ်ကိုပြောင်းရွှေ့ရတာဒီလိုမျိုးလေးကျွန်တော်ပါလိမ့်မယ်အစီအပြေပါလိမ့်မယ်နော်ကျွန်တော်တို့ရမင်းတဲ့
ကိုယ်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 
ဒီနေ့ကျွန်တော်တို့ရဲ့မင်းသိန်းကားခြံတွေကနေအိမ်ဘူးအိမ်စုလေးတွေလည်းဖြစ်တတ်ပါတယ်ဒါကြောင့်သူများကိစ္စဆိုရင်ကောင်းတဲ့မှာမထည့်ထားပါနဲ့မိမိမိသားစုကိစ္စရဲ့ဆိုလို့ရှင်တော့အစီအပြောင်မိမိကဖန်တီးပေးနိုင်ပါလိမ့်မယ်အောက်လိုက်ရတဲ့ရေကံအားလေးတွေတော့ကောင်းပါတယ်အောက်လိုက်ရတဲ့ဇီယာနေပြီးတော့မှလေးစားချစ်ခင်ယုံကြည်ခြင်းတွေကိုလည်းရရှိစေပါပဲဖြစ်ပါတယ် ရဲအတိုက်အခိုက်အနှောင့်အယှက်ကလေးတော့သတိထားပေးပါမိမိအနေနဲ့ငယ်ရွယ်တဲ့သူဆိုရင်တော့ပြုံးမဆူမလေးတွေဖြစ်တတ်ပါတယ်ကြီးခဲ့တဲ့သူတွေဆိုရင်တော့မိမိပြောတဲ့စကားကိုအောက်လက်ငယ်သားတွေကလက်ခံနားလည်တာမျိုးလည်းတွေ့ရပါလိမ့်မယ်အချီးနဲ့ပတ်သက်ပြီးတော့အချီးကံကောင်းပါလိမ့်မယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးတော့လည်းအေးချမ်းတာယာနေမယ်လို့တွေ့ရပါတယ် နောက်ဒီအချိန်မှာခရီးထွက်လို့သူတွေခရီးကံဒီကောင်းနေပါတယ်စတိသားသမီးချင်းမိတ်ဆွေပြပပဲဖြစ်ဖြစ်ပြီးတွဲမဲ့ဖြစ်ဖြစ်ခရီးကိစ္စကိုအင်မတန်ကောင်းနေတာဒါကြောင့်ခရီးနဲ့ပတ်သက်ပြီးတော့အချိုးမြလဲရရှိစီပဲခရီးထွက်နေတဲ့သူတွေဆိုရင်လည်းပဲစိတ်ထဲမှာပျော်ရွှင်ကြည်နူးပြီးတော့မှအလုပ်တွေကိုတော်တော်လည်လည်ထပ်ထပ်မြဲမြဲလုပ်ကြနေရပါလိမ့်မယ် အေးချမ်းချင်းချင်းချင်းတွေရရှိလာပါလိမ့်မယ်မိမိကလည်းပဲအေးချမ်းမှုကိုလည်းလိုလားတယ်အေးအေးချမ်းချမ်းနဲ့လည်းအရာရာကိုလုပ်ကြိုက်တတ်တယ်အေးအေးချမ်းချမ်းနဲ့လည်းဖြည့်ရှင်းတတ်ပါတယ်ကံနဲ့ပတ်သက်ပြီးတော့ကံရဲ့အခွင့်အလမ်းကောင်းလေးတွေရရှိစီမှာပဲဖြစ်ပါတယ်ထီထိုးကံဆိုင်မယ်ဆိုရင်တော့ရှစ်တလုံးကိုအပိုင်ကံပြီးတော့ထီထိုးကံဆိုင်စီခြင်းနဲ့လက်လာဘက်ကနဲ့ပတ်သက်ပြီးတော့ကြည
ကိုကိုလို့ပြလိုက်တဲ့အရာတွေဟာသူတို့ဘာတွေကောင်းတဲ့အရာလေးတွေကြီးပဲဒါပေမဲ့ကိုပြန်ရရှိလိုက်တဲ့အရာကြတော့ကိုညှို့ညင်သွားတာကိုအပြစ်ပြောခံရတာဒါမျိုးလေးတော့ကျွန်တော်တက်တယ်ဒါကြောင့်မို့လို့ ลูไร้โหรไล่ไปแล้วช้าဝင်ไปแล้วဖြည့်ရှင်းတဲ့ကိစ္စရည်ရှောင်းပါကိုမိသားစုနဲ့ပတ်သက်တဲ့ကိစ္စရည်ဆိုရင်တော့ช้าဝင်ပြီးတော့ဖြည့်ရှင်းပေးလို့ရပါတယ်ရှင်စနေသားသမီးချင်းမိတ်ဆွေတွေအတွက်ကိုဆရာမရေရာကောင်းပြီးပြီးချင်ပါတယ်စနေသားသမီးချင်းမိတ်ဆွေတွေပြုလို့ဆောင်ရွက်မယ်ရေရာလေးကမိမိအိမ်ရှိမှာဒုမဟုတ်မိမိရဲ့စိုင်းပတ်ဝန်းကျင်မှာဒါမှမဟုတ်မိမိရဲ့ရုံးခန်းရှိမှာရွ
Yeah,
ကျေးဇူးတင်ပါတယ်အခုလို့ဆရာမရဲ့ဒီ live play ကိုအစနေအဆုံးအထိဝင်ရောက်ပြီးတော့ကြည့်ရှုအားပေးကြတယ်ချမိတ်ဆွေတယောက်ချင်းစီတိုင်းကိုဆရာမကအရင်ကျေးဇူးတင်ပါတယ်နောက်ဆရာမနေပြည်ပြင်းချင်နေဆိုတဲ့ချမိတ်ဆွေတွေကဆရာမရဲ့ဒီ link ဖေ့စ်ဘွတ်ကနေပြီးတော့မှာ page messenger နေပြီးတော့လဲဆရာမကိုဆက်သွယ်လို့ရပါတယ်။နောက်ဘိုင်ဘာနေပြီးတော့စောစောကဆရာမပြောခဲ့တဲ့၃၉ခွန်ခွန်ခွန်၃၄၄၄တစ်တစ်ဆိုတဲ့ဖုန်းနံပါတ်ကလေးကဘိုင်ဘာဖွင့်ထားပါတယ်ရှင်။အဲ့ဒီဘိုင်ဘာနေပြီးတော့မှာမိချင်တဲ့သူရဲ့နံပါတ်ရေးဝေးသက်ကလေးရေးမိချင်တဲ့အကြောင်းအရာလေးရေးဆရာမကိုပို့ထားပေးပါ။ပြီးရင်တော့ညံဘူးစောကကြိုတင်ပြီးတော့ဝင်လဲ
ဖွင့်ထားပါတယ်ရှင်အဲ့ဒီအကောင့်လေးကိုလည်း